မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNI ရဲ့မတ်လ10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေတဲမှာတော့ကရင်ပြည်နယ်သင်္ကန်းညီနောင်တိုက်ပွဲအတွင်စစ်ကောင်စီရဲ့ခမာရ395တပ်ရင်းနဲ့ရဲစခန်းကို KNLA နဲ့တော်လှန်ရေးပူးပေါင်းအင်အားစုတွေကတိုက်ခိုက်သိမ်းပိုက်ရရှိထားပါတယ်စစ်ကောင်စီတပ်နဲ့ KIA ပူးပေါင်းတပ်တွေတိုက်ပွဲဖြစ်ပွားနေတာကြောင့်မြစ်ကျနပူတာအိုကာလန်ပိုင်းကိုမနေ့ကညပိုင်းကစပြီးရက်အကန့်အသတ်မရှိပိတ်ထားလိုက်ပါတယ်သတင်းလွှာတွေတဲမှာတော့ပအိုးဒေသမှာစစ်ကောင်စီတပ်တွေကဓာတုလက်နက်တွေသုံးစွဲနေတဲ့ဆိုတဲ့ဆွဆွဲချက်ဟာဘလောက်ထိခိုင်မာပါသလဲကချင်ပြည်မှာရပ်ပိုင်းအတွင်းသိမ့်ပိုက်ရမိထားတဲ့တပ်စခန်းတွေကဘလောက်ထိအရေးပါသလဲဆိုတာနဲ့မုံပြည်နယ်ကရော်ဘာလုပ်ငန်းအခြေအနေတွေအကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါကရင်ပြည်နယ်တင်ကန်းညီနောင်တိုက်ပွဲအတွင်းစစ်ကောင်စီခမရ395တပ်ရင်းနဲ့ရဲစခန်းကို KNLA နဲ့တော်လှန်ရေးပူးပေါင်းအင်အားစုအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ရရှိထားပြီးလက်နက်ခဲအများပြားနဲ့တင်စီရမိထားတယ်လို့စစ်မေပြင်တရင်ရင်မြစ်တွေကပြောပါတယ်။မြောက်တီမြို့နယ်တင်ကန်းညီနောင်ခြေဆိုင်စစ်ကောင်စီတပ်ခမရ395တပ်ရင်းကိုပြည်ကြတဲ့မတ်လ9ရက်နေ့ကစပြီးကင်မျိုးတာလူမြောက်ရေးတပ်မတော် KNLA နဲ့တော်လှန်ရေးအင်အားစုအဖွဲ့တွေပူးပေါင်းပြီးဝင်ရောက်တိုက်ခိုက်ရာကနေနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါ။၃ရက်တာကာလအတွင်းစစ်ကောင်စီဘက်ကတပ်ရင်းပြူဟာစခန်းကုန်းမကြရဲအတွက်လက်နက်ကြီးတွေလေကြောင်းပစ်ကူတွေနေ့စဉ်လုံနေပေမဲ့ခမရ395တပ်ရင်းကို KNLA ဘက်ကရအောင်တင်ပိုက်နိုင်ခဲ့တာပါ။တိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံးနီပါစခန်းကိုစွန့်ခွာထွက်ပြေးခဲ့ကြရပြီးလက်နက်ခဲယမ်းတွေကိုလည်းအများအပြားသိမ်းဆည်းရမိခဲ့တယ်လို့မြေပြင်မှာရှိတဲ့တော်လှန်ရေးရဲဘော်တို့ကတာဝန်တိုင်းကိုပြောပါတယ်။တင်ကန်းညင်အောင်တိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုနဲ့လေရင်ဘုံကျဲတိုက်ခိုက်မှုတို့တွေကြောင့်ဒေသခံပြည်သူ၄ဦးသေဆုံးသွားခဲ့ရပြီး၁၀ဦးကျော်ထိခိုက်ဒဏ်ရာရရှိတဲ့ပြည်နေအများအပြားလည်းမီးလောင်ပျက်စီးခဲ့ပြီးပြည်သူတွေလည်းမြဝတီမြို့ဘက်ကိုထွက်ပြေးတိမ်းရှောင်ခိုလုံနေကြရပါတယ်စစ်ကောင်စီတပ်နဲ့ KIA ပူးပေါင်းတပ်တွေအကြားတိုက်ပွဲဖြစ်ပွားနေတာကြောင့်ပူတာအိုမြစ်ကျနကာလန်ပိုင်းကိုမနေ့ညပိုင်းကစပြီးရဲအကန့်အသတ်မရှိပိတ်ထားတယ်လို့ပူတာအိုမြို့ကိမှုတယောက်ကကချင်သတင်းဌာန KNG ကိုပြောပါရယ်စွန်ဘရာဘုတ်မြို့အတွင်းကတပ်ဖြစ်တဲ့ခလာရ46တပ်ရင်းရဲစခန်းအပြင်စွန်ဘရာဘုတ်မြို့အရှိဘက်မလိယံရွာအနီးတစ်ဝိုက်မှာရှိတဲ့တပ်စခန်း3ခုကိုမတ်လ10ရက်နေ့နေ့လယ်ပိုင်းလောက်က KIA ပူးပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ပါရယ်မတ်လ9ရက်နေ့မနေ့ညတုန်းကလည်းမလိယံအနီးတစ်ဝိုက်စွန်ဘရာဘုံမျိုးနဲ့ငားမိုင်အကွာလောက်မှာရှိတဲ့တိမ်မွာရုံတပ်စခန်းကို KIA တပ်ဖွဲ့တွေကသိမ်းပိုက်ရရှိခဲ့တယ်လို့ KIA အတိုင်းဝိုင်းက KNG သတင်းဌာနကိုပြောပါရယ်ပူတာအိုမြစ်ကြီးနားကလန်ပိုင်းစွန်ဘီယန်ကျေးရွာဘက်မှာလည်းမနေ့ကညနေပိုင်း3နာရီခွဲအချိန်လောက်တုန်းက KIA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ပါရယ်ပူတာအိုဒေသဘက်ကိုတော့အခြေခံစားသောက်ကုန်နဲ့ဆက်သုံးစီတွေကိုကုန်းချောင်းတစ်ခုထဲနဲ့ပဲတည်ယူနေရတာဖြစ်ပြီးအခုလိုမျိုးကုန်းချောင်းလမ်းပိတ်လိုက်တဲ့အတွက်ပူတာအိုဒေသမှာစားသောက်ကုန်နဲ့ဆက်သုံးစီပြတ်လတ်မှာကိုဒေသခံတွေကအထူးစိုးရိမ်နေကြပါတယ်။မတ်လ9ရက်နေ့ကစပြီးကချင်တပီနယ်လုံးအတိုင်းတာနဲ့ကချင်လွတ်လပ်ရေးတပ်မတော်ကစခန်းသိမ်းတိုက်ပွဲတွေကိုဖော်ဆောင်နေတာဖြစ်ပါတယ်ရှင်။ရှမ်းပြည်မြောက်ပိုင်းတစ်တုံညာနစ်ခွန်စစ်စင်ရဲ့အတွင်းပါဝင်တိုက်ခိုက်ခဲ့တဲ့ KNDF တပ်ရင်း၈တပ်ဖွဲ့ဝင်၄ဦးကြဆုံးသွားတဲ့အနက်အယိုးပြပြန်ယူလာနိုင်တဲ့သူ၃ဦးရဲ့အယိုးပြတွေကိုပြီးခဲ့တဲ့မတ်လ၆ရက်နေ့ကဂရီနီပြည်မှာဂုံပြုတ်တကြိုပေးလိုက်ကြပါတယ် KNDF တပ်ရင်း၈မှာတာဝန်ထမ်းဆောင်ရင်းမြောက်ပိုင်းမှာမိတ်၃ဖွဲ့ရဲ့လမ်းညွှန်မှုအောက်မှာလက်နက်ခဲယမ်းတွေစီရင်နှီးပြူဟာတွေကိုရယူဖို့နဲ့နှစ်နှစ်တာတာဝန်ထမ်းဆောင်ခဲ့တဲ့ KNDF အကြက်စစ်တီ29ဦးအနက်၄ဦးကရှေ့တန်းမှာကြဆုံခဲ့တာပါကြဆုံသွားသူ၄ဦးအနက်ပြန်လည်ရယူလာနိုင်ခဲ့တဲ့သူတို့၃ဦးရဲ့အယိုးပြန်နဲ့ခြေတဲလက်တဲစပင်းတွေကိုကူတွင်းတကြိုပေးခဲ့တယ်လို့ KNDF တာဝန်ရှိသူကကန္နာရီတိုင်းကိုပြောပါတယ်
Miao Bai Maha Mekta Pwere Nea Tu Nani Ta Sisi Nye Pu Pong Sao Ya Khe Pire Nao Kiyan Diyap Ta Yen Shika Ta Pwere Na Se Tung U Ha Phe Pwere La Na Se Shia Ni Ma Rung A Green Ni Bigo Pian Le Yau Si La Khe Cha Ra Phe Pare Sakai Da Ngali Miu Ne Ta Wai Ma Shi De Thu Ma Yu Ha Gu Mash La Gu Yen Ni Mna Se Na I Gwe Chen Lao Ma Se Kaung Si Ta Ka MI 35 Si Li Yen Ne Li Chao Nga Ni Li Jeng Dain Dain Bong Che Ta Khai Khe Lu Lu Ne Ein Nui Mi Lao Tua Re Lu Kali Miu Gan Nui Ka Khonu Tung Tren Chan Nao ပြောပါတယ်ကလေးမျိုးနဲ့တောင်ပိုင်းထူမာရွာနဲ့တိုင်ဟာကုန်းရွာဘက်ကိုမတ်လ3ရက်မိုင်းကစပြီးတော့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးအခုလိုမျိုးလေးချောင်းနဲ့စစ်ကောင်စီကလာရောက်တိုက်ခိုက်ခဲ့တာပါတိုက်ပွဲတွေမှာလည်းစစ်ကောင်စီဘက်ကရောဒေသခံကာကွယ်ရေးတပ်ဖွဲ့တွေဘက်ကပါအကြအဆုံးတွေများနေတယ်လို့ကလေးကာကွယ်ရေးတပ
ကျွန်တော်တို့ရဲ့ဒေသခံအဖွဲ့အစည်းအဝေးကလည်းဒီကနေ့ကျွန်တော်တို့ရဲ့ဒေသခံအဖွဲ့အစည်းအဝေးကလည်းဒီကနေ့ကျွန်တော်တို့ရဲ့ဒေသခံအဖွဲ့အစည်းအဝေးကလည်းဒီကနေ့ကျွန်တော်တို့ရဲ့ဒေသခံအဖွဲ့အစည်းအဝေးကလည်းဒီကနေ့ကျွန်တော်တို့ရဲ့ဒေသခံအဖွဲ့အစည်းအဝေးကလည်းဒီကနေ့ကျွန်တော်တို့ရဲ့ဒေသခံအဖွဲ့အစည်းအဝေးကလည်းဒီကနေ့ကျွန်တော်တို့ရဲ့ဒေသခံအဖွဲ့အစည်းအဝေး
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့မှာစစ်ကောင်စီတပ်ကဓာတုအစိမ့်ငွေဘုံအသုံးပြုပြီးတော့လေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့ပို့အမျိုးသားလူမျိုးရေးတက်မတော် PNL ကဆွတ်ဆွဲလိုက်ပါတယ်။ဘာကြောင့်အခုလိုမျိုးဆွတ်ဆွဲချက်တွေထွက်ပေါ်လာရတာလဲ။ဘလို့အခြေအနေတွေတွေ့ရှိထားတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။စီဆိုင်မြို့ရဲ့နေရအနှံ့အပြားကိုမတ်လ6ရက်နေ့ကတနေကုန်နီးပါးဘုံကျဲချတိုက်ခိုက်ခဲ့ရာ PNL တပ်ဖွဲ့ဝင်တွေပြင်းထန်စွာထိခိုက်မှုရှိခဲ့တယ်လို့ PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူတယောက်ကပြောပါတယ်။ဟုတ်ကဲ့ပါအဲ့ဒီအစိမ့်ငွေဘုံနဲ့တိုက်ခိုက်တယ်ပေါ့နော်။အဲမှာကျွန်တော်တို့ဒီခြုံချိုက်မိတဲ့ရဲဘော်တွေထိခိုက်တဲ့ရဲဘော်တွေကဒီခံစားရတဲ့ဝေဒနာတွေကပုံစံတူတယ်ဖြစ်တယ်ပေါ့နော်။ဒါပြီးတော့မူးဝေတာအရေးပြားတွေရတာပြီးတော့ဆီကတဲ့ကြမမြန်တာအောက်ဆီဂျင်ကြတာလေမို့အောက်ဆီဂျင်ကြတာအဲ့လိုမျိုးတွေကဟိုပုံစံတူခံစားကြရတယ်ပေါ့လေ။အဲဒါကိုကျွန်တော်တို့ကအခုထိရှင်းဝါကုတပေးနေရဆဲဖြစ်တယ်ပေါ့နော်။အာဘယ်လိုအစိမ့်လဲဆိုတာကတော့ကျွန်တော်တို့ကတော့ရှင်းရှင်းနေတုံးဖြစ်တယ်ပေါ့လေ။လက်တလောမှာ PNL တပ်ဖွဲ့ဝင်တွေရဲ့အကြမ်းမာရေးအခြေအနေကိုစောင့်ကြည့်နေရဆဲဖြစ်ပြီးအသက်ရှူကြတာမျိုးတွေဖြစ်နေတဲ့အတွက်စိုးရိမ်ရတယ်လို့ဆိုပါတယ်။စီဆိုင်ကိုသူတို့အစိမ့်ငွေကျဲတာတိုက်ပွဲဖြစ်ပွားမှုမရှိဘူး။သူတို့ကတမင်တဲ့အဲ့ဒီစိမ့်ငွေဘုံနဲ့လာပြီးတော့တိုက်ခိုက်တာဖြစ်တယ်။ဒါကဒီအလုံးစုံဖြစ်စီဆိုတဲ့ပုံစံအတိုင်းရှိကောင်စီကလုပ်နေတာပေါ့။တွေးနေရတာတွေးနေရတဲ့လုပ်ရတဲ့ဖြစ်တယ်။ဓာတုစိမ့်ငွေဘုံကြောင့်ထိခိုက်ဒဏ်ရာရရှိသူတွေ PNL တပ်ဖွဲ့ဝင်6ယောက်အပါအဝင်ပြည်သူစုစုပေါင်း15ရာလောက်ရှိတယ်လို့ဆိုပါတယ်။လက်ရှိမှာတော့ဆေးဝါးမလုံလောက်မှုအခက်ခဲလက်ရှိနေတယ်လို့ဆိုပါတယ်။မလ6ရက်နေ့မှာစစ်ကောင်စီကစီဆိုင်မြို့ထဲကိုလေရင်အပြင်ဒရုန်းတွေနဲ့ဓာတုအစိမ့်ငွေဘုံတုံးပြီးတိုက်ခိုက်ခဲ့တဲ့အတွက်အစိမ့်ငွေရှူချိုက်မိတဲ့ PNL ရဲဘော်တွေဟာအရေးပြားရရန်တာမူးဝေတာအသက်ရှူမြန်ဆန်တာမောပန်းပြီးအောက်ဆီဂျင်ကျတဲ့လက္ခဏာတွေခံစားရတယ်လို့ PNL ကထုတ်ပြန်ပါတယ်။မလ9ရက်နေ့နဲ့10ရက်နေ့တုန်းကလည်းစီဆိုင်မြို့ထဲကနေရအနှံ့ပြားကိုစစ်ကောက်စီကလေကြောင်းတိုက်ခိုက်ခဲ့ရာလူနေအိမ်တွေမီးလောင်ပြာကျပျက်စီးခဲ့ပြီးအရသာတချို့ထိခိုက်မှုရှိခဲ့တယ်လို့မြို့နေပြည်သူတွေကပြောပါရယ်။ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကဌာနချုပ်လိုင်စာမြို့အနီးဝန်းကျင်နဲ့ဗမော်ဒေါခုံးရံဝိုင်းမော်မြို့နယ်တွေထဲမှာရှိတဲ့စစ်ကောက်စီရဲ့တပ်စခန်းတွေကိုမတ်လ9ရက်နေ့ကဝင်ရောက်တိုက်ခိုက်ခဲ့ပါရယ်။ဒီနေ့အချိန်ထိလည်းတိုက်ပွဲတွေကဆက်လက်ဖြစ်ပွားနေပြီးစခန်းပေါင်း15ခုတပ်မင်းကိုသိမ်းယူရရှိထားပြီးဖြစ်ပါရယ်။သိသိရမိထားတဲ့စခန်းတွေကစစ်ရေးနိုင်ငံရေးအရာဘလောက်ထိအရေးပါတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးက KIO ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကိုဆက်သွယ်မေးမြန်းရမှာအခြေအနေတွေကိုအခုလိုမျိုးစပြောပါတယ်။ဒီနေ့မနေ့ကဟိုကျွန်တော်တို့လိုင်စာနဲ့အဓိကဆုံးဖြစ်နေတဲ့ဟိုခရတောင်တို့ဘုံဒေတောင်တို့ပဲမှာတိုက်ပွဲကတော့ဆက်ဖြစ်နေပါတယ်စကားစပဲကနဲ့လည်းအဲ့ဘက်မှာလေကြောင်းနဲ့ပြီးကိုတာရှိပါတယ်နောက်ဟိုနောက်ဖို့တောင်းခန်းကနဲ့လင်းချီနဲ့ပြစ်တာတွေရှိပါတယ်အဲ့ဒီလင်းချီကြီးစံလေတော့ကျွန်တော်တို့
来啥六年一拐啵，那边嘛来德隆家边嘛，哦，就比别刚边嘛嘞，冬天龙家的，你冬天龙家吧嘞，就那路来啥白文件嘞，前年了批发的怎么样？天，你那个新疆是看那个，苦路打开下来，底下有一些个，把路标路下来边。啊，那个咯，古代那个看的咯。龙开的那趟设备设那设东，一零年嘛，就那路苏巴的，就那路那路段的，就那路是看的几把的。阿个古就那路边，要不就那路九三的了，阿了几把的。那都古西那个咯，二零七那不么，橄榄坡嘛西的，是看的，阿个就那路，比如路土地，作业来也弄些别的青椒的，看的那几把的。 那阿达讲，哎，古就那路新埔九三的了，批发的。啊，古在那的是干几类咖哩？是也比较呀，不老也罢了呗。啊，也几的，哦，那么个是看看嘞，都是也几的，是看批发的，就那路呢，是对的南江路都是出他的，经销他的，是看的批发的。那边边部门嘞，其他有呗，就那路来查古经销的，是看批发的。 嗯，大部分嘞，的看亚东嘞，的部门当过，透过酒的，都是看几批发的。然后，门里啊嘞，的大把的，的南马几波啊，看几批发的。多一来，阿龙话对，都是说，都是说，那些别的经销的看几批发的。 下面呢，水皮路电商家的毛病呢，老板看那哈，这样没问不少么？涨价真呢，是公司的潘师傅来讲，老板看那苦路越来越没钱呢，就那样来路，老板弄下新瑞家，咱们财务表白的，这些股肉，伊咪想个涨价差白的。是公司个毛病呢，出来老板的哈，他那年那个，这样问的不木的心里的数个，你个嘞，皮肤啊，一大股人家杀路，谁给的呢？工作一两年嘛，潘师傅来路上来了吧？ 哎，对嘛，别个的，没啦，你那个毛里面有两边是一个关系，毛里面反正搞了嘛不嘛，老板电商那里搞事故，你也没得商那里收的奖金钱呢，老板奖金是等你把电商个来比，起码我把盘子给把的，老板龙门是六个罗，你也没不少么奖金钱呢，是公司也盘子不里差，老板跟他婆带养母起码你的路，尤其嘛，老板跟他苦龙原来也没跟生意的路表白的。 哎，我不管，我不管，说对你这样的，两下子拒绝是怎么的？俺都有其他发展了，我估计你这个盘子也有大个，这个白龙没有没见了，大的那盘来过，那盘那都是现在这种路，你看嘛，盘盘了，不会先别的么子呢？我到五个大地方去的，去那的，我那里我去的都大的，专门去的都大的，这老路慢慢地要不然你一样，我到地方那里哪里去要那里的？你现在我这老路地方啊，你不能讲嘛，一样的地方嘛，要往里的。是公司也盘子没得叫，我们比那出来老百姓弄哈。 这帮个借汤吃药的，借汤吃药的，谁能加薪拿的？谁个专业岗位的，他都加拿来都提下来的。我们那头老板的，谁能加薪拿的？没，你今天那个嘛咯？干嘛老板谁能见面红的多？老板这帮个借东厂吃药的，包些心里的批发的。老板前些农家乐是公司潘师傅教，老板未来的龙岩也拿多少吧？老板这些龙岩股吧，也想要到没路，但是单位不要话的。 就一米多，偏土的，看到了吧？穿越了不？侬有的看，伊穿的棉袄，奶奶奶多的，奶奶阿五，伊爸爸带你去抓猪呢，哎，哎罗，人侬阿罗，伊那啥人有了不？侬阿罗，爸爸带你阿来看不着外边的啥呗？哎，我一样多阿有了，就那罗来吃的，一样多阿么？哎，那时候，哦，那个盖伊罗来吃嘛，盖到不穿了，哪里阿嘛不？ 那些马路施工时哈，罗巴里古台南干古没停不耐啊！我们平日呢，给平日南江桥实施的阶段呢，热的嘛，天天姐姐潘西实施那边，对不上关，找他们爸爸干，不光员工不骂人呢，也有你知道吧？我们呢哈，多些拿的罗巴工匠队过了，利用的台南人是不对不，这个米库尼拉皮皮，施工时也潘西没来讲台南干罗巴西管，因为去年呢，中年也罢了。 นั่นไงได้ด่ายาเราบ้านยังต้องทัชชินี่เรื่องมุบินี่ฮะแต่นี่เรื่องเราบ้านจริงจริงแต่ดึงจอดทัชชินี่บีเราบ้านกันนะบ่รู้ตัวมาทางเรื่องชีแต่เมื่อวันยังไม่รู้เนี่ยละบ้าอะคุณน่าเสียงเกียร์ละการอบีเอ็นไอเรดิโอเย่ในเซนต์เทนซีเซมเอฟเชปารี ที่สิ่งของเราในสิ่งที่มาเสนอเจนยากคนในสังคมนี้กันเองคนในครอบครัวที่สังคมนี้จะทุเรียนตัวมาเพื่อไปนั่งเสียงไปจากเรื่องเจสุดเดมาร์เช่น